Alors, dia cingko tu kenapa kau jumong le? Baru le surah piaga, tu nasi sana kah maga balas jauh kan luar ibu piaga lu mesiu ke dia. Alor piaga si mangai ma, tu ken piaga tu ya jiwa cak tu luar alam ko balas yang jibroh ini nana tu ko daya si kampung be kau jiwa tak ke dia. Nah, tapi mana le di jangan cuma hau mana tu. Kami ada dua orang ni masuk, ini tu kalau macam mesti kan di tina tahu mah, tu di kan jauh jauh nak cakap. Tapi yang cai mah tu yang lumiu juga di nanti yang YouTube tu kalau macam Google ni ada jauh lalu tu kalau macam ni, jadi perlu ayah ayah tu kalau song song ke ayah biar mah, lewi tu lumiu juga berarti jadi perlu ayah ayah tu jaga ayah je. Lewi tu lumiu juga berarti ayah tu berarti sahsi ke ada jauh lalu jadi perlu ayah ni ni tu kalau di lewi lumiu tu kalau macam ni, yuce kan ayah je. Dah jauh lalu terma hau mah, tu ni tu yang lumiu, ayah tu. Piaga tu nene tu yang lumiu di cara mah balas orang, cara kan lu, si ke arah kita, wala. Tapi mana, tapi mesti jalan ada kamera. Piaga tu yang nego mula juga je, dah di jom jitu dia alam ko, kredit orang ye berohi ini nene tiang lebih orang ya juga arah kita. Ada alam ka piaga ye berohi dek kita. Dah jom lu semua nene di kene, tenor ada dah masuk ini, pon lo jiran mesti tu, dah main lula mesti u. Ada alam ka balas orang, ku kenal orang he mah berpikir. Ada ku kenal orang mah pikir ada jom lu di cai mah jono ka balas orang, betul ka problem mah tensuan he. Betul ke problem mah aji le, betul ke aneh le, sebab orang orang kat biasa macam macam juga dia. Kalau di kena lo, soalnya kena soalnya tiada orang kalau orang orang kat balas orang, memang ni ni tiada cara ada mana. Kalau di kena orang balas orang tapa le, cemil dia le, cemil dia, di sana kuku kuku no, tension le, tanya macam apa pun sih le, di sini. Eh cemil mah di eh cemil gua mila le, cemil kuku kuku no, yang jujur tension le, kuku kuku macam ni, balas orang, tak sure juga nak aku kena apa sih le, kat dia. Kalau di sini mah orang orang Aumian nama Aumian usul agak, tanpa anda tak mewah jenis, mewah leh jenis yang dia tinggal agak di, memang kita di Kanada agak ni belok ni jangan itu tak faham jenis pola macam ni, khusyuk malu, kuka pada semua kuku kuku agak di nanti problem mah, wujud yang sihir sebelah jenis kuka pada semua itu jangan jangan sih buat ni, kalau ipen mula sih dah tinggal agak ada pada semua diwara, dah kuna agak pola kaum macam ni kalau ni kalau ada beri jenis kuku itu kan mounti jadi. Tajam lor eh, kaum ni cina ni betul ye. Di ipan mian ni sih dah tinggal, kaum mesti cerai le. Mungkin mesti biar mac senjai mila cerai le. Biar ipan suruh sekarang ni ada bega le, dua balas yang kiri balas dah ya suruh ni le. Lu sih boleh cerai lu ada bega lah cerai. Tajam dia tinggal le, sengcai di tukin piye ye, tukin piye apa lu sih boleh kau di le lu biar lah cerai. Tajam lu dia tinggal ha, kau do jenggo jenggang jenggang lu sengcai lu sih ye. 边的天平啊，对边边是吧？楼上进的是也，现在都看这个看进是也，对面那皮匠上的都是过来，都是十几进的是也。那上的天平啊，个毛地的你过来的白肉也进过来，毛地给他晓得。但为买来的天平啊，个把表来说，等的是五十多，七千米的药皮裤，等那一笔电子呀，是衣服，表给他晓得，天平啊，个的等到我呢。七五米的药金，表给他看嘛，这个等到大爷加现金，银米个，后来说的天平啊，钱多。 是我们的大妖精，晓得的。阿等到阿达达西部转，阿七根路阿七个嘞，巴拉说，阿七根家里阿家嘞，阿天平时都进入了七千的大路，晓得的。阿拉进入路天过，天都阿天平时七千的大路，别的那么少，对家嘞，别的那个阿拉天平天都进入了七千的大路，晓得。那天平阿个阿拉进入了过七比幺嘛，进入了过十比幺嘛，巴拉说，进入了过七里这边，晓得。进入了过，进入了个渡过，进入了么地界，跟个这个阿拉，进入地，进入了过。 这个白米是跟这个，这个那闽南的瓜，那这个地也偏僻的了。那，今年这个那阿顶多嘛是的，这个路里哈，这个偏僻程度是有没得有那来呢？去年，这是的，我呢，这个路个，这个那天偏僻个，这个路转，这个路个比赛开的，这个路转，这个路也偏，这个路个家里嘛，这个，今年对东开的，哎呀，这个路个的，这个路个第一年来的看嘛，我呢，我们呢，这个路个给的钱，我这个呗。 哪里都不包的，起码在那个巴拉上，在那个人多交的，这肯定要过，在那个人吃的，在那个看家家的，喏，咱们来，过来在那个吃南边买来的，这亲戚嘛，这肯定要过吃点点大个巴拉上，要恁多奶奶吃的，哦，大个安尼是的，喏，今天过来一拍，有哪些多点到给多个，在那个看片，对，伢说在那个楼上那边买来，这肯定要过来是我们大个，没需要过的，上面那边伢子，对伢子伢子买的嘛，这个。 啊，不是多大的事。拉面你伢子呢？这老多的，苦过了苦，吃得了，什么吃到，什么吃，什么吃着都不说话，就嘞。伊伢个都提不完嘞。他看片啊，对，这老多一七千米大呢，加兄弟车，这老多一六二七双双金刚。
တာ၍ကောင်းတယ်လို့ပြောထားတာနော်တာ၍ကောင်းတယ်အဲ့လိုမျိုးပြောထားတာဖြစ်တယ်အဲ့တော့ကိုတော်အတွက်ကျွန်တော်တို့ရဲ့ချစ်ချင်းမြတ်တာကဘာလဲဆိုတော့ရှစ်ဦးမြတ်တာဖြစ်ရမယ်နော်ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒီမှာပဲတစ်ဆက်တည်းမှာပဲပါလဲဆိုရင်ကျွန်တော်တို့ကသခင်အဲ့ဒါကြောင့်ကျွန်တော်တို့အားလုံးကဘယ်လိုပြောရမလဲဆိုတော့သခင်ဖေဟာကိုတော့ကိုကျွန်ုပ်ချစ်ပါ၏ကိုတော့အတွက်ကျွန်ုပ်ပြုသည့်ကြင်ကြံလှုပ်ဆောင်မှုများကိုကျွန်ုပ်မချစ်ပါကိုတော့အတွက်ကျွန်ုပ်အားထုတ်ခဲ့သည့်ပင်ပန်းစွာလှုပ်ဆောင်ခြင်းကိုလည်းနှစ်လိုတန်ဖိုးထားခြင်းမရှိပါသခင်ဖေဟာကိုတော့ကိုကျွန်ုပ်ချစ်ပါ၏ကိုတော့အတွက်ကျွန်ုပ်၏အားထုတ်လှုပ်ဆောင်မှုသည်ကိုတော့ကိုချစ်ခြင်းမှကျွန်ုပ်ကိုနောက်ရှက်ဟန့်တားနေပါကအားထုတ်လှုပ်ဆောင်ခြင်းကိုကျွန်ုပ်ရက်တန့်ပါမည်ဟုကျွန်တော်တို့ကပါလဲဆိုရင်ပြောဆိုကြမှာဖြစ်တယ်တဲ့နော်နောက်ကြတော့အမှပဲတစ်ဆက်တည်းမှာပဲကျွန်တော်ပါလဲဆိုရင်ပြီးရင်ခင်ဖျားဤချစ်ချင်းမြတ်တာမှတင့်ကိုကွဲကွာစေမိတစုံတရားကိုခွင့်မပြုနဲ့တဲ့နော်ကျွန်တော်တို့ဒီကရှုမြတ်တာကိုဂရုစိုက်ကြမိဖြစ်ပြီးသခင်ဖျားကိုအမြဲချစ်ကြမှာဖြစ်တယ်အဲ့တော့ကျွန်တော်တို့သခင်ဖျားအတွက်အကောင်းဆုံးလုပ်နေတဲ့အရာတွေကတော့မှအဲ့ဒီအရာတွေကသခင်ဖျားနဲ့ကျွန်တော်တို့ကိုမကွာစေဖို့ဖြစ်တယ်နော်အဲ့တော့ကျွန်တော်တို့လှုပ်လိုက်တဲ့အရာတစ်ခုချင်းစီတိုင်းကပါလဲဆိုရင်သခင်ဖျားကိုချစ်ချင်းဆိုတဲ့အရာကနေပြီးတော့ထွက်လာတဲ့အရာမဟုတ်ဘူးဆိုရင်အဲ့အရာတွေတခုမှကိုကျွန်တော်တို့ကမလုပ်တာပဲကောင်းတယ်တဲ့အဲ့ဒါအဲ့အရာကိုလုံးဝမပြုလုပ်သင့်ဘူးတဲ့အဲ့တော့ဒီကနေ့ဖျားကလည်းကျွန်တော်တို့ဒီကနေ့ချစ်ချင်းမြတ်တာလို့ပြောရင်ဒီဖျားဖြစ်ချင်းဖြစ်တဲ့သခင်ဖျားကိုယ်တိုင်လည်းဖြစ်တယ်နော်သူ့ကိုသူ့ကနေပြီးတော့မှကျွန်တော်တို့ကောင်းတင်မှုရလို့ပြီးတော့မှထွက်လာတဲ့ချစ်ချင်းမြတ်တာကိုပဲဖျားကလည်းလူချင်တာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကဒီကနေ့ရှစ်ဦးမြတ်တာကိုကျွန်တော်ဝီဆိုင်မှာဖြစ်ပြီးတော့မှသခင်ဖျားကိုအမြဲချစ်ဖို့လိုတာဖြစ်တယ်အဲ့တော့ဒီမှာဆိုရင်ဗတ်ထပ်ပြောလာဆိုရှစ်ဦးမြတ်တာဆိုတဲ့စကားလေဂရိဘာသာစကားအရဆိုရင်တော့အကောင်းဆုံးဆိုတဲ့စကားလုံးနဲ့တူညီတာဖြစ်တယ်တဲ့အဲ့တော့ဒီကနေ့ကျွန်တော်တို့ကအတင်းတော်ဖြစ်တဲ့ကျွန်တော်တို့ကဒီနေ့အပြင်ခရစ်တော်ရဲ့တရားသမီးတွေဖြစ်တယ်အဲ့တော့ခရစ်တော်ရဲ့တရားသမီးဖြစ်တဲ့ယုံကြည်သူတွေကကျွန်တော်တို့သခင်ပြားကိုပါလာဆိုအကောင်းဆုံးမြတ်တာနဲ့ချစ်ဖို့ဖြစ်တယ်အဲ့တော့အကောင်းဆုံးမြတ်တာလို့ပြောတဲ့အခါမှာလည်းကျွန်တော်တို့ရဲ့ဇာတိကောင်းခြင်းတွေနော်ဇာတိချစ်ခြင်းကိုမဆိုလိုဘဲနဲ့နော်သခင်ပြားကကျွန်တော်တို့ကိုချစ်တယ်ဆိုတဲ့အရာကိုနော်ကျွန်တော်တို့များများသိကျွန်တော်တို့များများခံစားပြီးတော့မှနော်အဲ့သခင်ကိုအဲ့ဒီမြတ်တာအတိုင်းကျွန်တော်တို့ကပြန်ချစ်နိုင်တာဖြစ်တယ်ပေါ့နော်အဲ့တော့ဒီနေ့ကျွန်တော်တို့သခင်ဖျားနဲ့ကျွန်တော်တို့ရဲ့ဂျာကဒီနေ့ဆက်နွယ်မှုကလည်းပါလဲဆိုရင်ဒီမြတ်တာအဖြစ်ပဲစောင့်ထိုင်ပြီးနိုင်ရဖြစ်တယ်ဒါမှကနေဆက်နွယ်မှုပေါ့အဲ့တော့ဒီကနေ့ရှေ့ဦးမြတ်တာရော့ပြီဆိုတာနဲ့ခုနလိုပဲအေဖက်မြို့နိုင်ရှိတော့အတင်းတော့လိုပဲပါလဲဆိုရင်ကြာစင်းချင်းကလည်းပါလဲဆိုရင်အစာပြုတ်တာဖြစ်တယ်နော်အဲ့တော့ကျွန်တော်တို့ခုနေ့ကလည်းကျွန်တော်တို့ကျွန်တော်မီလာတစ်ရက်နေမှာကျွန်တော်တို့စားသုံးရတဲ့ဒီကြာစင်းတဲ့ခရိယန်လောကထဲမှာပေါ့နော်ဒီနေ့ပါလဲဆိုရင်ချစ်သူ၄မျိုးစား၄မျိုးရှိရဖြစ်တယ်အဲ့တော့တစ်ခုကမိမိကိုယ်ကိုချစ်တဲ့သူနောက်တစ်ခုကငွေကိုချစ်တဲ့သူနော်နောက်တစ်ခုကကျတော့အပျော်ပါကိုချစ်တဲ့သူနဲ့သခင်ပြားကိုချစ်တဲ့ဘုရားကိုချစ်တဲ့သူတွေဖြစ်တယ်။အဲတော့ဒီထဲမှာကျွန်တော်တို့ကဘယ်ထဲမှာပါနေလဲပုဂ္ဂိုလ်ပြန်ပြီးတော့ဆင်ခြင်ဖို့ဖြစ်တယ်။အဲတကယ်လို့ကျွန်တော်တို့ကအဲ့ထဲမှာတော့ဘယ်အရာကိုပဲအဲ့လေးခုထဲမှာကျွန်တော်တို့ဘယ်အရာကိုပဲချစ်ချစ်ကျွန်တော်တို့အဲ့တစုံတစ်ခုကိုချစ်တယ်ဆိုရင်အဲ့ဒီအရာအပြင်ကျွန်တော်တို့ရဲ့စိတ်နှလုံးနဲ့ကျွန်တော်တို့ရဲ့ဖြစ်ချင်းတွေကတဲ့အဲ့ဒီအရာအပြင်လွမ်းမိုးခြင်းနဲ့ကျွန်တော်တို့ကတိမ့်ပိုက်ခံရခြင်းကိုခံရမှာဖြစ်တယ်တဲ့။အဲ့တော့ဒီကနေ့ကျွန်တော်တို့ချစ်တဲ့တစုံတရားကဘာပဲဖြစ်ရမှာလဲဆိုတော့သခင်ပြားပဲဖြစ်ဖို့ဖြစ်တယ်။အဲ့တော့ချစ်တယ်လို့ပြောရင်လည်းဒီကနေ့ကျွန်တော်တို့ဝိညာဉ်စိတ်ခန္ဓာတွေကနေပြီးတော့တစ်ဆင့်နော်ကျွန်တော်တို့ဝိညာဉ်ထဲကနေတစ်ဆင့်ရှင်ပင်းနေခြင်းကိုကျွန်တော်တို့သူ့ကိုသဘောတူခြင်းကျွန်တော်တို့ခွင့်ပြုသဘောတူခြင်းဟာလည်းဘာလဲဆိုရင်သခင်သူ့ကိုချစ်ခြင်းပဲဖြစ်တာဖြစ်တယ်။နောက်တစ်ခုကကြတော့ဘာလဲဆိုရင်အသက်နဲ့အလင်းဖြစ်တယ်။အဲ့တော့အသက်ကတဲ့သူချင်းကဘာလဲဆိုတော့နေလိုက်ပါပြီးတော့မှပေါ်များတဲ့အတက်အခါရမှာထွက်ပေါ်လာတာဖြစ်တယ်တဲ့။ကျွန်တော်တို့ထဲမှာရှိတဲ့အဲဒါကြောင့်ကျွန်တော်တို့ထဲမှာရှိတဲ့အတက်ကိုဒီနေ့ဒီရှင်ပြန်ထမြောက်တဲ့ခရစ်တော်ရဲ့အတက်သခင်ဖျားရဲ့အတက်ကိုကျွန်တော်တို့ကများများမွေ့လျော်ဝမ်းမြောက်ခြင်းအပြင်ပဲအဲ့ဒီအတက်ဟာကျွန်တော်တို့ကိုပေါ်များကြွယ်ဝဓမ္မစာရာကိုကျွန်တော်တို့ကိုပေးပြီးတော့မှအဲကနေတစ်ဆင့်ပါလဲဆိုရင်အလင်းကထွက်ပေါ်လာတာဖြစ်တယ်။အဲ့တော့အတက်ကအလင်းကိုပေးတယ်ဒီကျမဆိုတဲတော်အရာဆိုရင်လည်းသူကပါလဲဆိုရင်ရှေ့တော်မုတ်မိကုံတိုင်ဟာတဲ့ပါဆိုရင်ရှေ့တော်မုတ်စပွဲရဲ့နောက်မှာရှိတာဖြစ်တယ်တဲ့အဲ့တော့အတိတ်ဘယ်ကမုတ်ဖြစ်တဲ့เนาะကျွန်တော်တို့ရဲ့အတ္တမစာရာဖြစ်တဲ့ခရစ်တော်ကိုကျွန်တော်တို့ကပါလဲဆိုရင်မွေ့လျော်ဝမ်းမြောက်တဲ့အခါမှာအဲ့ဒီအတ္တရဲ့ထွန်းလင်းခြင်းကပါလဲဆိုရင်ကျွန်တော်တို့အတ္တရဲ့မြေမြသူ့ကိုမြေမြမွေ့လျော်ဝမ်းမြောက်တဲ့အခါမှာပါလဲဆိုရင်ကျွန်တော်တို့အတ္တရဲ့ထွန်းလင်းခြင်းကျွန်တော်တို့အတ္တရဲ့အလင်းကိုကျွန်တော်တို့ကရရှိမှာဖြစ်တယ်အဲ့ဒီကကျွန်တော်တို့အသက်တာအထဲမှာကျွန်တော်တို့ကတခုခုလှုပ်တယ်ဆိုရင်တော့ကျွန်တော်တို့ကလမ်းပြောင်းနေတယ်ခုခုလမ်းပြောင်းနေတယ်လို့ကျွန်တော်တို့ခံစားနေရသေးတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒါဆိုရင်ကျွန်တော်တို့ကပါလဲဆိုရင်အလင်းကိုပြီးတဲ့အသက်နဲ့ကျွန်တော်တို့ကမညာမှုလျော်ဝမ်းမြောက်ဖို့လိုအပ်တယ်ဆိုတော့ကျွန်တော်တို့ကသိမြင်ဖို့လိုအပ်တာဖြစ်တယ်ဘောနော်အဲ့တော့မှုလျော်တယ်လို့ပြောရဆိုရင်အဲ့ဒီမှုလျော်ခြင်းဆိုတဲ့အရာကလည်းအဲ့ဒီအသက်ဖြစ်တဲ့ကျွန်တော်တို့ခရစ်တော်နဲ့ကျွန်တော်တို့မြင်များကျွန်တော်တို့ကပါလဲဆိုရင်သူ့ကိုကျွန်တော်တို့ရဲ့ဒီနေ့ကျွန်တော်တို့ကသူကသူ့ရဲ့ကျေးဇူးပြုပေးနေခြင်းတော့ကျွန်တော်တို့အထဲမှာလာပြီးတော့မှရှင်ပေးနေခြင်းတော့ကျွန်တော်တို့ကိုဘာတွေလုပ်ခဲ့ပြီးလဲကျွန်တော်တို့ကိုဘာတွေဆက်လုပ်ပေးနေလဲယခုကျွန်တော်တို့ကိုဘုရားကကျေးဇူးတော်ကလာမှာဘာတွေဆက်လုပ်ပေးနေလဲအဲ့ဒီအရာကိုကျွန်တော်တို့က
များများကျွန်တော်တို့ကစဉ်းစားဆင်ခြင်ဖို့ကျွန်တော်တို့ကသူ့အထဲမှာကြည်နေဖို့ပဲကျွန်တော်တို့ကဖြစ်တာဖြစ်တယ်ဘောနော်အဲ့တော့အဲ့လိုမျိုးကျွန်တော်တို့ကများများသူနဲ့များများမှုလုံးဝမ်းမြောက်တဲ့အခါမှာဒီအသက်ရဲ့အလင်းကကျွန်တော်တို့ထုံလင်းခံရမှာဖြစ်ပြီးတော့မှကျွန်တော်တို့လှုပ်ဆောင်နေတဲ့အမှုရာတွေထဲမှာကျွန်တော်တို့ကဘာလဲဆိုရင်တူဘူးချင်းမရှိတော့ဘူးအဲ့တော့ငါဒါကိုလှုပ်ရမလားမလှုပ်ရဘူးလားကျွန်တော်တို့ချီတုံချတုံဖြစ်နေစရာအကြောင်းလည်းမရှိတော့ဘူးအဲ့ဒီအလင်းကကျွန်တော်တို့ကိုဘာလဲဆိုရင်ဘာလို့ရမလဲဆိုတဲ့အရာကိုကျွန်တော်တို့ကရှင်းရှင်းရှင်းလင်းလင်းနဲ့ပြပြတသားကိုမြင်စေမှာဖြစ်တယ်ဘောနော်ဟာအဲ့နောက်တစ်ခုကဆာမင်နာ150ခုမှာဖြစ်တယ်ဘောနော်ဝိညာဉ်တော်ရဲ့စကားပြောခြင်းအဲ့တော့အငယ်ခွန်းနဲ့မှာတဲ့အဲ့ဗျာတဲ့နှစ်အငယ်ခွန်းမှာเนาะဒီအငယ်ခွန်းရောက်လာတဲ့အခါမှာဝိညာဉ်တော်ဒီအသင်းတော်တို့အဘယ်သူမိန့်တော်မူဒီကိုနားရှိတော်သူမိဒီကကြားပါစေအာဒီမှာဗာပြောတာဆိုအသင်းတော်တစ်ခုချင်းစီကိုเนาะမိန့်တော်မူတဲ့စာတစ်စောင်ချင်းစီတိုင်းရဲ့အစမှာဗာလဲဆိုမိန့်တော်မူတဲ့သူကခုနဗာလဲဆိုဘယ်လိုလဲဆိုလက်ရလက်မှာလက်ရလက်မှာဗာလဲဆိုကျဲခုနှလုံးကိုကင်ဆယ်ပြီးတော့အသင်းတော်တွေအလေမှာတွာလာကြည့်ရှုနေတဲ့တခင်ဘုရားဖြစ်တယ်ဒါပေမဲ့ဒီစာခုနဆောင်ရဲ့စာခုနဆောင်လုံးရဲ့အဆုံးမှာအသင်းတော်တွေကိုမိန့်တော်မူတဲ့သူကဘာလဲဆိုဝိညာဉ်တော်ဖြစ်တယ်တဲ့အဲ့တော့ဒီအရာကဘာကိုပြောတာလဲဆိုရင်ခရစ်တော်ဟာဝိညာဉ်တော်ဖြစ်တယ်ဆိုတဲ့အရာကိုတည်တည်ပြတာဖြစ်တယ်အဲ့တော့ခရစ်တော်ကစကားပြောတဲ့အခါတိုင်းမှာဘာလဲဆိုဝိညာဉ်တော်ကလည်းစကားပြောခြင်းဖြစ်တယ်ဒါကခရစ်တော်ဟာစကားပြောတဲ့ဝိညာဉ်တော်ဖြစ်တယ်ဆိုတာကိုတည်တည်ပြနေတာဖြစ်တယ်အဲ့တော့ပြီးတော့ဝိညာဉ်တော်ဟာသခင်ဘုရားဖြစ်တယ်ဆိုတာကိုညွန်ပြနေအောင်လားမကောင်းဘူးဒီကနေ့အသင်းတော်ရဲ့ကြဆင်းခြင်းနော်မောင်မိုက်တဲ့အချိန်မှာတော့မှနော်ဝိညာဉ်တော်ရဲ့မရှိမဖြစ်သောအရေးကြီးမှုကိုအလေးထားဖော်ပြတာဖြစ်တယ်တဲ့အဲတော့ဒီကနေ့အဲ့ဒီစကားပြောတဲ့ဝိညာဉ်တော်ကနော်ဒီကနေ့ဝိညာဉ်တော်ဖြစ်မှသာလျှင်ဒီနေ့သခင်ဖျားရဲ့စကားပြောခြင်းကဒီကနေ့ကျွန်တော်တို့ရဲ့ဘာလဲဆိုရင်အတွင်းကြကြနော်ကျွန်တော်တို့ရဲ့ဝိညာဉ်အားနေပြစင်တော့ကျွန်တော်တို့ကအတွင်းကြကြထိတွေ့ခြင်းရှိနိုင်မှာဖြစ်တယ်အဲဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့ကိုစကားပြောတဲ့သူကအပြင်ပိုင်းဆိုင်ရာခရစ်တော်ညတာမဟုတ်ဘဲနဲ့ကျွန်တော်တို့ကအတွင်းပိုင်းဆိုင်ရာဝိညာဉ်တော်လည်းဖြစ်တာဖြစ်တယ်အဲဒါကြောင့်မလို့ဒီကျမ်းစာအဖြစ်မဲ့စာသားထဲမှာဒါမကကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာဗာသခင်ဖျားကဝိညာဉ်တော်အနေနဲ့စကားပြောနေတာဖြစ်တယ်။အတွင်းအသက်ထဲကနေပြီးတော့စကားပြောနေခြင်းကိုကျွန်တော်တို့ကဗာလဲဆိုဒီကနေ့ကျွန်တော်တို့ကြားလိုက်တာနဲ့တပြိုင်နက်တည်းကျွန်တော်တို့ကမပြက်ပြဲတဲ့အရာဒီထဲမှာရေးလာရန်ကောင်းပြတဲ့မပြက်ပြဲတဲ့အရာတော့ဒီအသက်တရားနဲ့ဆိုင်တဲ့အရာတစ်စုံတစ်ခုကကျွန်တော်တို့အထဲကိုဝင်ရောက်လာမှာဖြစ်ပြီးတော့မှဒီအရာကဗာလဲဆိုရင်ဘယ်အရာကမှဒီအရာကိုကျွန်တော်တို့ထဲကနေပြီးတော့နှုတ်ယူသွားလို့မရတော့ဘူးဖြစ်တယ်တဲ့။အဲ့တော့နောက်တစ်ခုကကြာကျွန်တော်တို့စာမျက်နှာ159မှာဖြစ်တယ်အသင်းတော်များတို့နော်ဝိညာဉ်တော်ကဘာလဲဆိုအသင်းတော်တွေကိုစကားပြောခြင်းတစ်ဖက်မှာစာဆောင်ခုနှစ်ဆောင်ရှိတဲ့အထက်မှာတစ်ဆောင်ချင်းကြီးတစ်ဆောင်ချင်းစီကဘာလဲဆိုရင်တက်ဆိုင်ရအသင်းတော်တစ်ပါးစီကိုဘာလဲဆိုရေးလိုက်တဲ့မိန့်တော်မူချက်ဖြစ်ပြီးတော့မှအခြားတစ်ဖက်မှာကြာတော့ဘာလဲဆိုအသင်းတော်အားလုံးကိုမိန့်တော်မူထားခြင်းဖြစ်တယ်တဲ့ဒါကြောင့်မလို့ဝိညာဉ်တော်ကပါလို့ဆိုရင်ဂိုင်းကနာတစ်ခုဒါမှမဟုတ်ဘူးဆိုရင်လည်းရှာဖွေတဲ့အသင်းတော်ခရစ်ယာန်အုပ်စုတစ်ခုကိုပဲစကားပြောတာမဟုတ်ဘဲနဲ့အသင်းတော်များကိုပြောနေခြင်းဖြစ်တယ်အဲ့တော့ဝိညာဉ်တော်ကအသင်းတော်တစ်ပါးတည်းကိုပြောနေတာမဟုတ်ဘူးအသင်းတော်တွေကိုနော်အသင်းတော်များကိုစကားပြောနေတာဖြစ်တယ်အဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ဒါကြောင့်မလို့လည်းဒီကျွန်တော်ကရေးတာဆိုခရစ်ယာန်တွေကတဲ့ဒီနေ့ခရစ်ယာန်တွေကပါလို့ဆိုရင်ဝိညာဉ်တော်ရဲ့စကားပြောခြင်းကိုမကြားနိုင်ကြခြင်းဖြစ်တယ်အဲ့ဘာလို့လဲဆိုရင်သူတို့ကကိုနေတဲ့အတင်းတော်ကိုပဲဒီနေ့နော်ကိုနေတဲ့အတင်းတော်ကကိုပဲဘုရားကစကားပြောတယ်လို့ထင်နေတာနော်ကိုရှိတဲ့အတင်းတော်ကပဲမှန်တယ်ကိုနေရဲ့နေရာမှာပဲဘုရားရဲ့စကားကရှိတယ်နော်ကျွန်တော်တို့ကဒီများခြားအတင်းတော်တွေကမာရဒီအရာအဖြစ်ပေါ်ပေါ်တော့အလုရှုံနေတာဖြစ်တယ်လို့ကြောင့်မလို့သခင်ဘုရားရဲ့စကားပြောခြင်းကိုမကြားနိုင်တာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီကျမဘာလို့ဒီကလဲအတုနိုင်ရမဲ့သူမဟုတ်အထူးဖြစ်တော့အတင်းတော်တခုမဖြစ်တင်ပါတဲ့အဲ့တော့အဲ့လိုဖြစ်မှဆိုရင်ကျွန်တော်တို့ကတကယ်လို့တူနိုင်ရမယ်အထူးဖြစ်သွားတင်းတော်တခုဖြစ်မှဆိုရင်လည်းဝိညာဉ်တော်ရဲ့စကားပြောခြင်းကနေပြီးကျွန်တော်တို့ကလွဲချော်ကြမှာဖြစ်တယ်တဲ့အဲ့တော့ဒီကျမဒေသနာအတင်းတော်လို့ပြောရင်ကျွန်တော်တို့ကစကြာဝဠာဆိုင်ရာအတင်းတော်ရဲ့ကိုထင်ရှားခြင်းဖြစ်တယ်လို့ပြောတာဖြစ်တယ်အဲ့တော့အားလုံးကပါလို့ဆိုရင်ခန္ဓာတော်ထဲမှာရှိရယ်ဒါကိုကကိုယ့်ရဲ့ဒေသနာအတင်းတော်ကိုတူနိုင်ရမယ်ဖြစ်စီလိုက်မယ်ဆိုရင်ကိုအခြားအတင်းတော်တွေကနေပြီးပါလို့ဆိုရင်ခွဲခြားလိုက်ခြင်းမဖြစ်တယ်တဲ့အဲ့တော့ဒီလိုမျိုးခွဲခြားလိုက်တယ်ဆိုရင်ကျွန်တော်တို့ကအရှိမပြောခဲ့တယ်လို့ပဲဒီအတင်းတော်ဆိုရဲမိန်းမကားတစ်ချိန်မှာပါလို့ဆိုရင်တန်ဆွမ်းတဲ့တားကိုမိဖွားမှာဖြစ်တယ်အဲ့ဒီအချိန်မြောက်တဲ့အထိအဲ့ဒီတားမဖွားမိအချိန်ဒီကိုခန္ဓာတော်တဲကနေပြောကိုခွဲခြားလိုက်မှဆိုရင်တာချော်ကြီးဝင်တာကိုခံစားရအောင်တာမကပဲနဲ့ဒါဖြစ်လာဆိုရင်ဝိညာဉ်တော်ရဲ့စကားပြောခြင်းကိုပါကျွန်တော်တို့ကပြန်ဆုံးရှုံးသွားမှာဖြစ်တယ်ဟိုတခင်ရှုအဲ့တော့ဒီထဲမှာဗာပြောထားလဲဆိုရင်ကျွန်တော်တို့က160ထဲမှာဆိုရင်ကျွန်တော်တို့ကတဲ့ကျွန်တော်တို့ရဲ့ဘာလဲဆိုရင်စိတ်နှလုံးထဲမှာကိုယ့်ရဲ့ဒေသနာအတင်းတော်ကိုတူနိုင်ရမယ့်ဖြစ်စီလိုကြမှာပဲဖြစ်တယ်တဲ့
ဒါပေမဲ့အဲ့လိုမျိုးဖြစ်ဖို့အတွက်တော့မကြိုးစားပါနဲ့တဲ့ကျွန်တော်တို့ကအားလုံးကပါလို့ဆိုအများဆိုင်ရာပဲဖြစ်တယ်တဲ့ဘာလို့လဲဆိုတော့ဝိညာဉ်တော်ကအတင်းတော်တစ်ခုတည်းကိုပဲစကားပြောတာမဟုတ်ဘဲနဲ့အတင်းတော်များကိုစကားပြောနေတဲ့အတွက်ကြောင့်ဖြစ်တယ်နော်အဲ့တော့အဲ့အောင်မစတဲ့မှာကျွန်တော်တို့ပါလို့ဆိုရင်ကြားရင်တင့်လျော်မကန်တော့နားကိုလိုအပ်ခြင်းတဲ့အဲ့တော့ဝိညာဉ်တော်ရဲ့စကားပြောခြင်းကိုကျွန်တော်တို့ကြားဖို့ကလည်းပါလို့ဆိုရင်တင့်လျော်မကန်တဲ့နားကိုကျွန်တော်ကလိုအပ်တာဖြစ်တယ်အဲ့တော့ဂျူးလူမျိုးတွေကဒီနေ့တခင်ဖျားရဲ့အတန်ကိုပါလို့ဆိုမကြားတဲ့အတွက်ကြောင့်မလို့တခင်ဖျားကဒီနေ့ဘာလို့လှုပ်ဆောင်နေလဲဆိုတဲ့အရာကိုသူတို့မိတိအရာကိုလှုပ်ဆောင်နေကြအောင်သူတို့ကမမြင်ကြဘူးတဲ့ဒါကြောင့်မို့ဒီကနေ့ကျွန်တော်တို့ရဲ့ကြားကျွန်တော်တို့ရဲ့မြင်ခြင်းကတဲ့ဘယ်ပုံမှန်မူတည်လဲဆိုရင်ကြားခြင်းပုံမှန်မူတည်တာဖြစ်တယ်အဲ့တော့တခင်ဖျားရဲ့အတန်ကိုကြားဖို့ဆိုတာကလည်းကျွန်တော်တို့ကပါလဲလို့ဆိုရင်ဖွင့်ထားတဲ့နားနော်ဒီမှာဆိုဖွင့်ထားတဲ့နားရှိဖို့လိုအပ်တာဖြစ်တယ်ဒီခါလေးကျရင်ကျွန်တော်တို့ကတခင်ဖျားပြောရင်လေကျွန်တော်တို့ကကိုရောကျွန်တော်ကိုစကားပြောပါကျွန်တော်တို့ပြောနေပြီမလဲဖျားကကျွန်တော်တို့ကိုစကားမပြောဘူးဖျားပြောတဲ့အတန်ကိုမကြားဘူးဖြစ်တယ်နော်အဲ့အရာကဘာလို့လဲဆိုရင်ကျွန်တော်တို့ကပါလဲဆိုရင်ဖွင့်ထားတဲ့နားမရှိလို့ပဲဖြစ်တယ်တဲ့ကျွန်တော်တို့နားမထောင်လို့ပဲဖြစ်တယ်နော်ကိုတော်ကတော့ကျွန်တော်တို့ကပါလဲဆိုရင်စကားပြောတယ်ကျွန်တော်တို့ရဲ့မိဘတွေကတော့မှပါလဲဆိုရင်ကျွန်တော်တို့ကပါလဲဆိုတခါလေကျရင်ကျွန်တော်တို့ကပြောခံများလာတဲ့ခါကျရင်ကျွန်တော်တို့အဲ့အရာကိုနားမထောင်တာများလာတဲ့ခါကျရင်သူကပါလဲဆိုရင်မပြောတော့ဆက်ပြီးမပြောတော့ဘူးနော်ဒါကြောင့်မလို့ကျွန်တော်တို့ကပါလဲဆိုဖွင့်ထားတဲ့နားရှိဖို့လိုအပ်တာဖြစ်တယ်အဲကိုနားထောင်ခြင်းတဲ့အရာတွေပဲကျွန်တော်တို့ကအဲ့ဆိုကိုနားထောင်ခြင်းနဲ့အရာပေါ်မှာပဲကျွန်တော်တို့နားရဖို့ကျွန်တော်တို့ကဖွင့်ထားဖို့မဟုတ်ဘူးဒီကနေ့ဝိညာဉ်တော်ရဲ့ပြောနေတဲ့စကားကိုလည်းကျွန်တော်တို့ကလည်းဆိုယူဆပြီးတော့ကျွန်တော်တို့ကဖွင့်ထားနေတာနဲ့ကျွန်တော်တို့ကနားထောင်ဖို့အတွက်လိုအပ်တာဖြစ်တယ်တကယ်လို့အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကနားထိုင်နေရဆိုရင်တော့လည်းပါလဲဆိုရင်အည်ပြားလီးခြင်းကိုခံရဖို့လိုတာဖြစ်တယ်အဲ့တော့ဗာနဲ့အည်ပြားလီးခြင်းကိုဗာနဲ့ခံရမှာဆိုကျွန်တော်တို့ကရွေးနှုတ်တဲ့အသွေးတော်အပြင်နော်ရွေးနှုတ်တဲ့အသွေးတော်အပြင်ကျွန်တော်တို့ရဲ့နားကိုပါလဲဆိုရင်ဆေးကြောတန့်စင်ခြင်းခံဖို့လိုအပ်တာဖြစ်တယ်အဲ့တော့ဒီကတော့ကျွန်တော်တို့ကတကယ်လို့ကျွန်တော်တို့ကဒီအချားမချားဘူးဆိုရင်ပေါ့နော်ကျွန်တော်တို့ရဲ့ဒီအချားအင်္ဂါကလည်းကျွန်တော်တို့ရဲ့နားကပါလဲဆိုရင်ဆုံးရှုံးမယ်ဆိုရင်အချားအရင်ကိုကျွန်တော်တို့ဆုံးရှုံးမယ်ဆိုရင်ကျွန်တော်တို့ရဲ့အဲချစ်တဲ့သူတွေနဲ့ကျွန်တော်တို့ယင်းဒီကျောင်းဝင်တဲ့သူတွေနဲ့နော်ဒါလည်းဆိုရင်ယင်းဒီကျောင်းဝင်မှုတွေကိုကျွန်တော်တို့ကမွေလော်ဝမ်းမြောက်နိုင်တော့မှာမဟုတ်တော့ဖြစ်တယ်ပေါ့နော်အာဒါကြောင့်မလို့ကျွန်တော်တို့ဟာအတင်းတော်အတ္တတာကိုမြင်ရန်လိုအပ်တကယ်သူပဲဒါဆိုတော့အတင်းတော်အတ္တတာရဲ့အတွင်းကြကြပါဝင်တဲ့အရာတွေကိုကြားနိုင်တဲ့နားရှိဖို့အတွက်လည်းလိုအပ်တာဖြစ်တယ်။အာဒါကြောင့်မလို့အာဒီ161မှာတော့ကျွန်တော်တို့ကပါလဲဆိုရင်တခင်ဖျားကျွန်ုပ်ဒီမြင်ခြင်းနဲ့ကြားခြင်းတစ်ခုလုံးကိုလိုအပ်ပါလေ။ကျွန်ုပ်ဘောကိုဂယူနာတက်ရောက်တော်မူကတခင်ဖျားကျွန်ုပ်ကိုမြင်နိုင်တော့မျက်စိနဲ့ကြားနိုင်တော့နားကိုပြီးပါဟုကျွန်တော်တို့ကပြောရမှာဖြစ်တယ်တဲ့။အာမင်။အဲ့တော့ဆက်ပြီးတော့မှ16မှာနော်ဆာမနာ162မှာအောင်မြင်တော်သူများအဖို့ကတိကျော်အသက်ပင်ကိုရှားရခြင်းအဲ့တော့အဲ့ဒါကခုနကပြတဲ့နှစ်ငယ်ခုမှာပဲဖြစ်တယ်အကျဉ်သူသည်အောင်မြင်ဤထိုသူသည်ဘုရားသခင်ဤပရတိသူ့ဘုံ၌ရှိသောအသက်ပင်ကိုရှားစေခြင်းကအခွင့်ပေးမည်အဲ့တော့အောင်မြင်မှုအတွက်ကျွန်တော်တို့ကပါလဲဆိုရင်အောင်မြင်ရမယ့်အခြေအနေရှိတယ်နော်အဲ့ဒီအရာကပါလဲဆိုတော့ဒီနေ့တင်းတော်ရဲ့ကြဆင်းခြင်းတော့အဲ့အခြေအနေကိုကျွန်တော်တို့အောင်မြင်ဖို့ဖြစ်တယ်။သခင်ဖျားထံကိုကျွန်တော်ရဲ့ရှေးဦးမြတ်တာနဲ့ပြန်ပြီးတော့မှလက်ပြန်လာဖို့အတွက်ဖြစ်တယ်။နော်ပြီးွားရင်သခင်ဖျားမုံတဲ့နီကိုလာတပေတို့ရဲ့အကျင့်ကိုကျွန်တော်တို့ကလည်းယုံမုံရမှာဖြစ်တယ်တဲ့။ဒါဒီလိုမျိုးအောင်မြင်တဲ့အသက်တာကိုအောင်မြင်တဲ့သူကိုသခင်ဖျားကပါလို့ဆိုရင်အသက်ပင်ရဲ့အတီးကိုပါလို့ဆိုရင်ရှားခွင့်ပေးမှာဖြစ်တယ်။ဒီကျမ်းမှာဘာသာတရားကတော့ကျွန်တော်တို့ကိုပါလို့ဆိုတွင်တင်ပြီးတော့သခင်ဖျားကတော့ကျွန်တော်တို့ကိုကြွေးငွေးချင်းပြုတယ်တဲ့။အဲ့တော့အတင်းတော်အသက်တာထင်းမှာကျွန်တော်တို့တင့်လျော်မကန်တဲ့ကြီးထွားမှုကြီးထွားခြင်းရှိဖို့ဆိုရင်ကျွန်တော်တို့ကပါလဲဆိုရင်တွင်တင်ခြင်းများကိုကျွန်တော်တို့ကတိနားလဲရင်းနေတယ်မကပဲနဲ့ကျွန်တော်တို့ကတိဖို့မလိုအပ်လာတာမဟုတ်ဘူးကျွန်တော်တို့ကတိဖို့တော့လိုအပ်တာဖြစ်တယ်ပြီးွားရင်ကျွန်တော်တို့ကပါလဲဆိုကျွန်တော်တို့ဝိညာဉ်ထဲမှာရှိတဲ့တမုတ်ဖြစ်တဲ့ခရစ်တော်ကိုကျွန်တော်တို့ကပါလဲဆိုစားသုံးရမှာဖြစ်တယ်ဒီစားသုံးခြင်းကပဲပါလဲဆိုကြီးထွားခြင်းကိုဖြစ်စေနိုင်မှာဖြစ်တယ်ပေါ့နော်ပြီးွားရင်ဖျားရဲ့မူလအကျံစီကလည်းကျွန်တော်တို့ကစားဖို့ပဲဖြစ်တယ်အသက်ပင်ကိုသူကစားဖို့ဖြစ်တယ်အဲစားတယ်လို့ပြောရင်ကျွန်တော်တို့ကသူ့ရဲ့ဖြစ်ခြင်းကိုကျွန်တော်တို့ထင်မှာကျွန်တော်တို့နေရာပေးလိုက်တယ်ကျွန်တော်တို့ကခွင့်ပြုလိုက်တယ်ခွင့်ပြုလိုက်ခြင်းကျွန်တော်နေရာပေးလိုက်ခြင်းဖြစ်တယ်အဲ့တော့ပထမလူအာရန်ကနေရာပေးခဲ့ရင်ဒီကနေ့ဖျားကြီးရဲ့ချက်ပြည်ဒါပေမဲ့လူရဲ့ကြဆင်းသွားတဲ့အတွက်ကြောင့်တည်းဒီအသက်ပင်လမ်းကပါလို့ပိတ်ထားခြင်းခံရတယ်အဲ့တော့ခရစ်တော်ဒါပေမဲ့ခရစ်တော်ရဲ့ယူနိုခြင်းအပြင်ပါလို့ဆိုရင်ဒီနေ့အသက်ပင်ဖြစ်တဲ့ခရစ်တော်ကိုကျွန်တော်တို့ကပြန်လည်ပြီးတော့မှထိတွေ့နိုင်ပြီဖြစ်တယ်အဲ့တော့သူ့ကိုကျွန်တော်တို့ကပါလို့ဆိုများစားသုံးမှုလျော်နေဖို့လိုအပ်တာဖြစ်တယ်အဲ့တော့ PYD ကျမဗာကြီးတော်ဆိုစားသုံးခြင်းကလည်းအစာတစ်မျိုးတည်းစားသုံးခြင်းမဟုတ်ဘဲနဲ့စားတော့ပွဲဤကျေဝခြင်းများကိုစားသုံးခြင်းဖြစ်တယ်တဲ့။အဲ့ဆိုရာကကျွန်တော်တို့ကဟိုတူဦးချင်းဆိုင်ရမှာပဲသခင်ပြားကိုဟိုအသက်ပင်အနေနဲ့
မာနမုတ်အနေနဲ့ဝတ်ဝတ်ထားတဲ့မာနမုတ်နဲ့ကျွန်တော်တို့ကစားသုံးမှုတွေကိုလိုအပ်တယ်လို့ကျွန်တော်ကပါလဲဆိုစုပေါင်းခြင်းဆိုင်ရာเนาะအခုလိုမျိုးကျွန်တော်ကပေါင်းစည်းခြင်းထဲမှာလဲစီဝေခြင်းထဲမှာဒါကပါလဲဆိုစားတော့ပွဲဖြစ်တယ်ဒီထဲမှာကျေဝါတဲ့ထုတ်ကုန်တွေနဲ့အင်္ဂါဝန်တွေကနေပြီးတော့မှကိုယ်ကိုယ်တိုင်မှုလျော်ခဲ့ရတဲ့အာဒီကျေဝါတဲ့ထုတ်ကုန်ဖြစ်တဲ့ခရစ်တော်ကိုလဲကျွန်တော်တို့ကအဲ့အနေနဲ့လဲကျွန်တော်တို့ကပါလဲဆိုရင်သခင်ပြားကိုကျွန်တော်ကစားသုံးမှုလျော်ဖို့လိုအပ်တာဖြစ်တယ်ဗောနောအဲ့တော့ဒါကပါလဲဆိုရင်အောင်မြင်တော်သူကိုဖျားကပြီးထားတဲ့ပါလဲဆိုရင်အသက်ပင်ကိုစားသုံးဖို့အတွက်အခွင့်အရေးပေါ်ပြီးမှဖြစ်တယ်ဗောနောအဲ့တော့နောက်တစ်ခုကကြတော့ကျွန်တော်တို့ကနောက်ထပ်ကောင်းတဲ့တစ်ခုက165မှာဖြစ်တယ်ဖျားသခင်ဤပရတိတုပုံလိုက်တဲ့အဲ့တော့အသက်ပင်ကပင်မှာရှိလဲဆိုရင်ဘုရားသခင်ရဲ့ပရတိတုပုံမှာရှိရဖြစ်တယ်။အဲ့တော့ဘုရားသခင်ရဲ့ပရတိတုပုံကလို့ပြောရင်ကျွန်တော်တို့ကပရတိတုပုံလို့ပြောရင်ကျွန်တော်ကဒီအေဒင်ဥယျာဉ်ကိုပြောတာမဟုတ်ဘူး။ပြီးဝင်ဒီထဲမှာရေးထားတာဒါတည်လွန်ပြီးတော့ယုံကြည်သူတွေနားခိုတဲ့နေရာမဟုတ်ဘဲနဲ့ဒီဘာလဲဆိုရင်ယေရုရှလင်မြို့တစ်ဖြစ်တယ်တဲ့။အော်ဒီကနေ့အဲ့ဒီယေရုရှလင်မြို့တစ်ရဲ့ပုံစံငယ်ကျွန်တော်တို့မှာရှိရဖြစ်တယ်တဲ့။အဲ့တော့အဲ့ဒါကတော့ဘာလဲဆိုရင်အသင်းတော်အသက်တာပဲဖြစ်တယ်တဲ့။ဒီကနေ့ရှင်ပြန်ထမြောက်တဲ့အဲ့ဒီခရစ်တော်ကိုကျွန်တော်တို့ကဒီခန္ဓာတော်ရဲ့အသက်တာထဲမှာကျွန်တော်တို့ကအသက်ပင်အနေနဲ့နော်ကျွန်တော်တို့အသက်မစားရအနေနဲ့ကျွန်တော်တို့ကဘာလဲဆိုရင်မစ်ရှင်ဝမ်းမြောက်နေရတာဖြစ်တယ်ပေါ့နော်အဲ့တော့ဒါကဘာလဲဆိုရင်ထာဝရကာလမှာကျွန်တော်တို့ကအပြည့်အဝဝမ်းမြောက်ရမယ်ဆိုတဲ့အရာကိုနော်ကြီးညွှန်းနေတာဖြစ်တယ်ထာဝရကာလမှာသူ့ကိုနော်အပြည့်အဝနော်စားသုံးရမယ်ဆိုတဲ့အရာကိုကြီးညွှန်းနေတာဖြစ်တယ်ပေါ့နော်ဒါကဘာလဲဆိုရင်အောင်မြင်သူတွေကိုဖျားကပေးထားတယ်ဘာလဲဆိုရင်ဆုလက်ဖြစ်တယ်သူ့ကိုထာဝရကာလမှာသူ့ကိုဒီနေ့ကလေးကကျွန်တော်တို့ကသူ့ကိုအသက်အဖြစ်ကျွန်တော်တို့အသက်မသာရအဖြစ်မှုလောဝမ်းမြောက်မဆွေကျွန်တော်တို့ကသာဝကာလမှာလည်းသူ့ကိုကျွန်တော်တို့ကအထူးဝမ်းမြောက်ရမှာဖြစ်တယ်ဆိုရရနော်ဒီမှာခံတာဖြစ်တယ်နောက်တစ်ခုကကျတော့ကျွန်တော်တို့ကအဆအဦးတို့ပြန်လည်ပြီးတော့မှခေါ်ဆောင်ခံရခြင်းနဲ့အဲ့တော့အဆအဦးအသက်ပင်ကိုစားသုံးခြင်းအကြောင်းအရာလေးကျွန်တော်တို့ကအဆအဦးတို့ပြန်လည်ခေါ်ဆောင်သွားပြီးတယ်တဲ့ဘာလို့လဲဆိုတော့အဆအဦးမှာအသက်ပင်ရှိတာဖြစ်တဲ့အကြောင်းလို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့အဆအဦးမှာကျွန်တော်တို့မှာဘာလဲဆိုစစ်ကြံလောက်ဆောင်ခြင်းပြင်ပန်းလောက်ဆောင်ခြင်းတီးခံခြင်းအခြားသောတရားတစ်ခုမှမရှိဘဲနဲ့ပါလဲဆိုသခင်ဘုရားကိုတော်တိုင်သာရှိရဖြစ်တယ်အဲ့တော့အဲ့ဒီအခြားဦးကိုကျွန်တော်တို့ကပါလဲဆိုရင်ပြန်လဲပြီးတော့မှခေါ်ဆောင်ခံရပြီဖြစ်တယ်ကျွန်တော်တို့လောက်အောင်လောက်ကပါလဲဆိုရင်သခင်ဘုရားကိုအသက်ပင်တည်ခုတော့ကိုတော်ကိုပါလဲဆိုမွေလဝမ်းမြောက်ခြင်းအားဖြင့်ပဲသူ့ကိုပဲမွေလဝမ်းမြောက်နေဖို့အတွက်ဖြစ်တယ်နောက်ဆုံးအနေနဲ့ကကျွန်တော်အသက်မစားရတည်ဟုသောခရစ်တော်ကိုမွေလဝမ်းမြောက်ခြင်းတဲ့အဲ့တော့ကျွန်တော်တို့ကအဆအဦးကိုပြန်လဲပြီးတော့မှခေါ်ဆောင်ရတဲ့အခါမှာအသက်မစားတည်သောခရစ်တော်ကိုမွေလော်ဝမ်းမြောက်ကြရတယ်တဲ့အဲ့တော့ကျွန်တော်တို့ကသူ့ကိုပို၍မွေလော်ဝမ်းမြောက်လေလေပါလဲဆိုရင်သူ့ထဲမှာရှိတဲ့အရာကိုကျွန်တော်တို့ကသူ့မှာပါဝင်တဲ့အရာကိုကြေဝါတော့ကျွန်တော်တို့ကပါလဲဆိုမသာထောက်ပံ့ခြင်းခံရလေဖြစ်တယ်အဲ့တော့ဒီနေ့ပြီးဝိုင်းခရစ်တော်ကိုမွေလော်ဝမ်းမြောက်ဖို့အတွက်ကလည်းကျွန်တော်တို့ကပါလဲဆိုရှစ်ဦးမြတ်တာဖြင့်သူ့ကိုချစ်ဖို့လိုတာဖြစ်တယ်တဲ့အဲ့တော့ရှစ်ဦးမြတ်တာယော့မှာယော့ခဲ့မှာကတဲ့ဒါကလည်းခရစ်တော်ကိုမွေလော်ဝမ်းမြောက်ခြင်းနဲ့ပါလဲဆိုလွဲချော်သွားမှာဖြစ်တယ်တဲ့ဒါဆိုရင်ပါလဲဆိုရင်တတိခံချက်ကိုလည်းနော်ယေရှုတတိခံချက်ကိုလည်းဆုံးသွားมาဖြစ်တယ်တဲ့ပြီးွားရင်ကျွန်တော်တို့အဆုံးနဲ့မိခုံတိုင်းမှာကျွန်တော်တို့ထံမှာယူသွားมาဖြစ်တယ်တဲ့အဲ့တော့ဒါကြောင့်မို့ကျွန်တော်တို့ကအရေးကြီးတာပါလဲဆိုရင်ဒီနေ့ကျွန်တော်တို့ကအဆအဦးကိုပြန်လဲပြီးတော့မှခေါ်ဆောင်ရပြီဖြစ်တယ်ဒီအချိန်မှာကျွန်တော်တို့ကဘာပဲလုပ်ဖို့လဲဆိုရင်တတ်မှစားရဖြစ်တဲ့ခရစ်တော်ကိုပဲကျွန်တော်တို့ကမွေးလေဝမ်းမြောက်ဖို့ပဲဖြစ်တယ်ကျွန်တော်တို့ကကိုတော့ထက်ကျွန်တော်တို့ကကိုတော့အတွက်တစ်ခုခုလုပ်နေတာထက်တဲ့ကျွန်တော်တို့ကပါလဲဆိုရင်အဲ့ဒါကိုတော့ကိုပဲကျွန်တော်တို့ကချစ်ဖို့ဖြစ်တယ်သူ့ကိုပဲကျွန်တော်တို့ကများမွေလော်ဖို့လိုတာဖြစ်တယ်ဒါမှကျွန်တော်တို့ကသူ့ကိုပို့ပြီးတော့ချစ်လေလေကျွန်တော်တို့ကသူ့ကိုတဲ့ကိုတော့ကိုစားရတဲ့အသက်ပင်ဒီဟူတော့ကိုတော့ကိုမွေလော်ဝမ်းမြောက်ကအခွင့်ရှိလေလေဖြစ်တယ်တဲ့အဲ့ထူနောက်တဲ့ဤရာဤရလက်အနေဖြင့်လည်းကျွန်တော်တို့ကပါလို့ဆိုရင်တတိခံချက်ရဲ့အလင်းကတောက်ပေါက်တဲ့ထွန်းလင်းနေလေးမှာဖြစ်တယ်ပေါ့နော်အဲ့ဒီညကျွန်တော်စားသုံးရတဲ့ဝေစုကဒီလောက်ပဲဖြစ်တယ်အခုချိန်မှာငါဝင်တယ်လည်းမဆီစမ်းချင်ပြပါရဲအာမင်ကေရှူဘရော